သူတရားလုံးနေလာပါဒီနေ့ကျွန်တော်တာဖန်ယောက်အာရှာပါရှူတင်နားတဲ့ရမှာကျွန်တော်ပြီးပဲမဂဇင်းအတွက်အာ celebrity နဲ့ generation ဆိုတဲ့ program လေးအတွက်ရိုက်ဖြစ်တာပါဟုတ်ဆိုတာတော့ဟိုကအဲ့လိုမျိုးအပြင်ပန်းဖြေတော့အဓိကတော့အဲ့ဒါသိမလို့ဖြစ်ပါဘူး။ဘာလို့ဆိုအမြဲတမ်းဆိုပြောဆိုပြောနေရတော့သိမလို့ဖြစ်ပါဘူး။ဆိုပြောင်းသွား။ဟိုအဓိကအိမ်မှာမုတ်လုတ်စားဖြစ်တယ်။ဟင်းချက်စားတယ်မုတ်လုတ်စားတယ်ရှူတင်နာရရဆိုလို့ရှိရင်တို့ကဖေးမုတ်လုတ်ပြီးရန်တော့ကြာဒီနေ့အိမ်မှာမွန်းကားချက်စားတယ်။ကိုရောအိမ်ကမိသားစုရဲ့ပုံစံကတော့ဟိုဟာပျော်ပျော်ရွှင်ပဲနေကြတာပါ။အကုန်လုံးအဲ့လိုမျိုးဟိုလုံးလုံးထွေထွေပဲအိမ်မှာသားကြီးဆိုလဲအိမ်တော်ကြပြီးကလေးရပြီဒါနဲ့တမိသားစုတွေအတူနေတာဒါနဲ့တာကြီးအခုမရှိဘူးတာကြီးကပြေးမှာအကကြောင်းတောင်ဖွင့်လာတယ်အိမ်မှာသွားပြီးတော့တင်တန်းသွားဦးစီးနေတယ်ဘကိုးမှတကြောင်းဖွင့်လာတယ်ပြေးမှာတကြောင်းဖွင့်လာတယ်တာကြီးကရန်ကုန်မှာတကြောင်းရှိတယ်ပေါ့နော်အဲ့တော့မိသားစုကစုံခဲစုံရင်လည်းတယောက်တော့ချေခင်ပြောရွှင်ပဲဒါတာပန်းယောက်ကဘောလုံးမွဲကျင်တော့ဟာတာကားဖြစ်သွားတယ်အဲ့လိုပေါက်ခဲ့တယ်ဘေးကြီးပဲရှောက်ပြောတာအိမ်မှာလက်ဝဲလက်ဝဲလည်းလက်ဝဲလက်ဝဲပေါ်တဲ့ဟာတာကားဖြစ်တယ်ပေါ်ပန်းသေးတယ်အဲဘယ်လိုခေါ်မလဲဆိုတော့ဟိုကိန်းကနန်းနေနေအဲ့လိုမျိုးနေကိန်းကန်းကြီးနေနေရတာမရှိဘူးအကုန်ကပျော်ရွှင်ပဲအဖေကအဓိကဟိုမစူတတ်ဘူးနောက်ပြီးတော့အဲ့လိုလူကြားသူကြားထဲမှာဆိုပိုစူတော့နော်အိမ်မှာတော့မစူဘူးမစူပဲနဲ့တကယ်လို့လိုဝက်လာပြီးပြောရမယ်ဆိုလို့ရှင်အဲ့လိုမျိုးသွေးအေးတဲ့အချိန်ဟိုကကျွန်တော်စိတ်နှောက်ရှက်ဖြစ်နေတဲ့အချိန်မျိုးလည်းမဟုတ်အဲ့လိုစိတ်ရှင်းနေတဲ့အချိန်ကြမှာအဖေလည်းစိတ်ရှင်းတယ်ကျွန်တော်လည်းစိတ်ရှင်းနေဆိုပြီးအချင်းကြောင့်သူအေးဆေးစကားတထိုင်အောင်ဆိုပြီးတော့စကားပြောတယ်။ပြောအချင်းကြောင့်ကိုကောင်းတာရေးစိုးရာတွေကိုအကုန်ထွန်ထွဲပြီးပြောတယ်။ဟိုစိုးရာကြီးပဲပြောလို့ရှိရင်လည်းကျွန်တော်စိတ်ညစ်သွားမှာပေါ့နော်။ဟိုစိုးရာဘာကြောင့်စိုးရဲဆိုတဲ့အကြောင်းအရာလည်းအဖေမှအဖြေရှိပြီးသား။အဲ့ဒါကိုလည်းပြောပြဖို့အဖြေရှိတယ်။ကောင်းတာကိုလည်းသူပြောပြဖို့ပြောပြတယ်ပေါ့နော်။အဲ့လိုမျိုးပြောပြတဲ့အတွက်ကြောင့်ဟိုလူငယ်တယောက်အနေနဲ့အတင်းချက်ကြီးပြောတာမဟုတ်တဲ့အတွက်ကြောင့်နားဝင်လွယ်တာပေါ့ကျွန်တော်ပူပြီးတော့ပြင်းစင်ဂျန်စိတ်ဖြစ်တာပေါ့ချော့ပြီးပြောတော့ဥမာပေါ့တာငင်ရောဆိုသဘင်ရှိအရန်ကြိုက်တယ်ဒီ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 တော့အိမ်ထဲကပုံဒီမှာမရှိဘူးဒီမှာပေါ့ဒီပုံမှာမပေါ့အိမ်ထဲကပုံသမီးရအရှေကြီးနဲ့ဆိုကိုရီးယားခက်ပေါ့အဲ့တော့ဟိုကိုရီးယားမင်းသားတွေကလူသဘင်အထောင်ကြီးအကြီးကြီးအဖွားကြီးနဲ့ဘာမှမလုပ်ကြဘူးလှုပ်ရှက်တွေခတ်နေတယ်ပုံစံမျိုးသူသိကြိုက်တယ်အဲ့ဒါသူ့ကိုတော်တော်နဲ့ပြောလို့မရပြောလို့မရဆိုတော့မပြောတော့ဘဲနဲ့မပြောတော့ဒီတိုင်းမထားလိုက်တယ်သူအဲ့ပုံစံနဲ့မှသူလိုက်တယ်လို့ထင်တယ်သဘင်တူရင်တော့ confidence မရှိဘူးအဲ့မှာไอ้ปုံสันเนี่ยกาดกายกได้ตู่ปะไล่ไอ้ไอ้ฉิงนี่ตู่เอซิเว้ยยาเลยตู่อ่ะละขันนี่ตาซะเบนโดลีเนี่ยหนีบาล่ะคาจังโหติ้วส่องสู่อ่ะမျိုးส่งเปียงออกมาอาชีก็เลยถ่าลงไม่เอาเฟซမျိုးส่งเปียงนะบ่อ่ะแล้วสงจะบะซิ้นแตกไปไล่กระดงซะเบนเนี่ยถั่วละเลยสิมาตู่ญิ่นน่ะตู่จี้อ่ะได้ปုံตระนไอ้กระดงซะเบนปองเนี่ยกาซะใหญ่จี้ได้ตู่ไอ้มาอ่ะบา Revenge 32ครับ Revenge 32มาซะตู่ก็ตู่จี้อ่ะยกจ้าတီးတာတဲ့ဒီတယောက်ရဲ့ပုံတရံနဲ့သူကသူပြန်မြင်တဲ့အချိန်မှာအဲ့ဒီကဘာမှပြောစရာမလိုသဘင်အရှိထားပါလို့အတူထားပါတော့ပြောစရာမလိုဆိုတော့ခုနကကျတော့သားသမီးတွေစိတ်တွေကိုပဲတင်တယ်သူ့ identity ကားမတင်ဘူးခုနကသူ့ရဲ့စိတ်ကိုပဲတင်တယ်ဒီစိတ်နေစိတ်ထားတိကျဆောင်ကြောက်ရထားမယ်စိတ်နေစိတ်ထားကိုတင်လိုက်ရင်ဒါ identity တင်သွားဒီ identity တိုင်းခုန identity ကိုသူခိုးပြီးလိုက်လုံးနေမှာစိတ်ကိုတင်ပေးလိုက်တဲ့အတွက်သူကဘယ်ခွေးရောက်မှာဘယ်တက်နဲ့လော်မှာညာခွေးရောက်ညာတက်နဲ့လော်မှာအဲ့ဒါသူတီးသွားပြီအဲ့အဲ့
ာဖေကုနာပြောတာပေါ့စိတ်ကိုအဓိကသင်ပေးတာဆိုတော့စိတ်နဲ့ကိုယ့်ကိုပဲဒီ character တစ်ခုကိုဝင်စားလိုက်တယ်ပေါ့နော်ဒီစိုက်ကားသမားတယောက်ကိုမမြင်ဘူးတိုင်းစိုက်ကားသမားတယောက်ရဲ့တည်ဥဆောင်မှုကိုမလုပ်နိုင်ဘူးနော်သူ့ကိုချင်းစာနိုင်မှုတော့ကသူ့ကိုလေးလာထားဖို့လိုတာပေါ့လေးလာရဆိုတာလဲတတိယဆိုင်သွားထိုင်ကြည့်နေဖို့တော့မဟုတ်ဘူးကိုမျက်စိရှိပတ်ဝန်းကျင်မှာအမြင်တွေ့နေရတာပဲဆိုတော့ကျွန်တော်ခါကြရင်ကားမောင်းနေရင်တကယ်ချင်းနဲ့အဲ့လိုဘောလုံးသွားကြတာကန်နေနဲ့လမ်းမှာအမိပွားမှာအယူတရားကိုတွေ့တယ်တွေ့တော့သူ့ကိုကြည့်နေသူကသူလုံနေတဲ့ဟာကိုလေးလာကြတယ်ဒါပေမဲ့မိပွားကစိမ့်တော့မယ်အဲ့တော့ကျွန်တော်ကားပေါ်ဆင်းတယ်တကယ်ချင်းဖျော်မင်းဘာလို့ဆင်းတာလဲလို့ပြောတယ်ဟိုသွားမင်းသွားနဲ့ဆိုပြီးတော့ကားမိပွားမှာစောင့်နေပြီးတော့ကျွန်တော်သိချာကြည့်တယ်အဲ့လိုမျိုးပေါ့ဒီအမျိုးကြတော့မတွေ့နိုင်ဘူးအယူတော်မှာတောင်းတောင်းတူကြတာမဟုတ်တော့ဒီအယူလောက်ပုံအောင်အရန်ထူးဆန်းနေလို့ဘာလို့လဲဆိုတာစဉ်းကြည့်ရအောင်အဲ့ဒါမျိုးကအဓိကအဖြစ်သင်မိတာကတော့အဓိကစိတ်ရယ်နောက်လူမှုဆက်ဆံရေးပိုင်းရယ်နောက်လူတွေအားလုံးကိုလေ့လာထားဖို့ပဲအဖေကိုလေးစားအားကြရတာဘာလဲဆိုတော့အဖေကအလုပ်တစ်ခုကို तू ဘယ်လောက်ပဲပြန်နေသေးရင်တော့ तू ပြောပြဘူးလေအဖေပြောရပါတော့နော်ဟိုပွဲတစ်ပွဲသွားဖို့အတွက်ကိုအရန်အပြင်းပြားတာအပြင်းပြားထားအောင်မထားနိုင်ဘူးနော်အဲ့ဒါဘာလို့ကလဲဆိုတော့ချက်ချင်းနတ်ဆက်ထားတဲ့အရက်ပေါ့နော်ရည်စရာပြောရအောင်ရည်စရာပြောနတ်ဆက်ထားအရက်ကိုစွန့်ပြီးတော့အဲ့အရက်ကိုသူနှိတောက်ချလိုက်တယ်တောက်ချပြီးတော့ချက်ချင်းအနေရတော့များတော့အပူချမ်းတိုက်တာသူချက်ချင်းရေလောင်းချိုးလိုက်တယ်ခေါင်းကနေချိုးလဲချိုးတော့လမ်းဝလမ်းသွားတဲ့အချိန်မှာအိုက်ပွဲကိုသူရအောင်သွားကတယ်ပေါ့ဒါကဂတိတစ်ခုပေါ့အနုပညာသမားတယောက်ကဂတိတစ်ခုကလည်းအရန်ရေးကြည့်ရယ်ကိုကြောင့်ဂတိတစ်ခုပြတ်သွားရင်ကိုအနောက်မှာလုံးမဲ့အလုပ်တွေရလူတွေအများကြီးပေါ့နော်ဒီအဖွဲတစ်ဖွဲကားရပြီဆိုလို့ရှိရင်အနည်းဆုံး၄50ပတ်ဝန်းကျင်မှာရှိရပေါ့ဒါက producer ရဲ့နင်းနာဆုံးရှုံးမှုတွေရောအကုန်နင်းနာလုံးနင်းနာဆုံးရှုံးမှုတွေအများကြီးရှိပေါ့ကိုယ့်ရဲ့စကားလေးခတိတစ်ခုကြောင့်ပေါ့နော်ကိုကျင်းစာပေါ့ဟုတ်အဲ့ဒါအဓိကတော့ဒါကိုမိုက်ဒီကိုယ့်ရဲ့အကူဆရာပါကိုမိုက်ဒီရဲ့စကားကိုဒီသုံးတာပါကိုကျင်းစာစိတ်လောကကြီးမှာဘာလို့လို့ကိုကျင်းစာမှာကိုကျင်းစာစိတ်ရှိရမှာလူပညာလို့ပဲလို့လို့ဝန်တန်းမဲ့လို့လို့အဲ့ဒါဟိုစာအချားတော့ဘာလို့ပဲလို့ပေါ့ဥမာဈေးဆိုင်တစ်ဆိုင်မှာဇပွဲတူပဲလို့လို့အာငါပကံတော့လုံးခွဲလိုက်တာနဲ့ငါပန်ရှင်ဆုံးရှုံးမှုနဲ့နာမှုဆိုရဲကိုချင်းစာစိတ်လေးထားလိုက်ရင်သူပကံကိုတခြားခိုင်းမှာပဲအဲ့တော့အားလုံးကကိုချင်းစာစိတ်နဲ့တွားတော့ပေါ့ဒါကိုမိုက်ပြောခဲ့တဲ့စကားလေးအဲ့လိုပဲတိူးဆောင်တဲ့ခါမှာလဲကိုချင်းစာစိတ်ပေါ့ဆရာဝန်တယောက်ဖြစ်ခဲ့ရင်ဆိုရဲဆရာဝန်တယောက်ရဲ့ကိုချင်းစာစိတ်ဆရာဝန်တယောက်ကိုကိုချင်းစာလိုက်တာအဲ့အချိန်မှာဟာလားဟိုအာစစ်သားတယောက်ကိုကိုချင်းစာလိုက်တာဟာလားဟိုရဲတယောက်ကိုကိုချင်းစာလိုက်စသည်အပြင်ကာရက်တာတွေမျိုးစုံရှိပါလူပြောကလူအလွာမှာအသေးသေးမှာဒီကိုချင်းစာစိတ်တစ်ခုနဲ့တွားရင်အလုပ်ပုံမှန်လည်းကောင်းတယ်ဟာငါနောက်ကျနေရင်ငါရှူတင်နောက်ကျနေရင်ကျွန်တော်တို့ငါ့ကိုထိုင်ဆောင်နေရမှာပဲထိုင်ဆောင်နေရတဲ့အတွက်ပရိုဂျူတာတွေမှာလည်းအချိန်နဲ့အမြတ်ငွေကြေးဆုံးရှုံးလို့နင့်လာတယ်နောက်ပြီးတော့ဥမာဆိုကြပါစို့ဟိုနေရထိုင်ဆောင်နေရဥက္ကလန်ကနောက်ကျနေဆိုရင်နေရဒီစင်းလေးပြင်သူ့မှာတွားစရာရှိရပေါ့အဲ့တော့ထိုင်ဆောင်နေရတဲ့အတွက်ဥက္ကလန်မလာမချင်း तू ကဒီကိုတွားလို့မရဘူးဟုတ်ဒါလေးတွေပေါ့အဲ့လိုမျိုးလေးဥက္ကလန်ရောက်သွားရင် तू တွားလို့ရတယ်ဆိုတော့ကိုကြောင့်လူတွေအများကြီးစိတ်အနှောက်ယှက်လာဆိုမဖြစ်အောင်ကိုချင်းစာစိတ်ကအလုပ်ထဲမှာလည်းထားတယ်အပြင်မှာလည်းထားတယ်ဆိုလို့ရှိရင်တော့ဒါဖြည်းဖြည်းနဲ့ဒီကျေးဇူးတရားတွေကပြန်ပြီးတော့ရလာမှာပေါ့နော်